မြန်မာမှာတော့ဆရာတို့ဒီဆဆာမီကိုခွဲအောင်လေးမရှိပေမဲ့နော်ဂျပန်မှာတော့ဆဆာမီကတသက်ဝယ်လို့ရတယ်ဟိုက်ဒီမှာလည်းအတူတူပဲဆရာတို့ဒီမှာအိုမိုနာတက်ကီရှတာရီယိုရီကိုဖယ်ခဲ့လိုက်မယ်သူ့ရဲ့ဘူးဤအစိပ်ပိုင်းနေတဲ့တိုကူချောကိုပဲကြည့်မယ်မိုမိုနီကူနောနာကာနီအသားရဲ့အထဲမှာရှီဘိုးကအစီတွေကဟိုက်တေရူဝင်နေတယ်နော်အဲ့တော့ပေါင်သားမှာဆိုရင်အထဲမှာအစီတွေဝင်နေတယ်ဆိုしてအဲ့ဒါပြီးတော့ယိုကုရှိမတေအီလူတာမယ်ကောင်းစွာတူလောင်သိမ်းဆဲထားတဲ့အတွက်ကြောင့်နော်ရှိမဥဆိုတာသိမ်းဆဲထားတာအသားတွေကြားထဲမှာအစီတွေကိုသိမ်းဆဲထားတဲ့အတွက်ကြောင့်အာဂျီနီခိုကူကအာရီမတ်အရသာမှာလီလီနက်နဲ့ရှိတယ်အဲ့တော့ဆရာအထဲမှာအစီဓာတ်တွေနော်ကစီဓာတ်တွေပါတဲ့အတွက်ကြောင့်မို့အရသာလီလီနက်နဲ့ရှိတယ်နောက်မူနဲနီခူရာဘဲရူတို့ရင်အုံနဲ့ရှင်မယ်ဆိုရင်တော့ရရခတ်တာမဲ့အနေငယ်မာတယ်နောက်မူနဲရှင်အုံရဝရခခုနူးညံ့ပြီးတော့နော်ရဝရခခုနူးညံ့ပြီးတော့အာဂျီမိုထမ်ပတ်ကူတဲ့အာဂျီမိုထမ်ပတ်ကူဆိုအရသာကထမ်ပတ်ကူဆိုပရိုတိန်းဓာတ်နော်ပရိုတိန်းဓာတ်ပါပြီးတော့အဆာရစ်တေမတ်စပေါ့နေတယ်နော်အာဂျီမိုအရသာဟာလည်းပဲတမ်ပတ်ကူတဲ့ပရိုတိန်းဓာတ်တွေနဲ့အဆာရစ်တေမတ်စပေါ့နေတယ်ရှီဘိုးကစကူနာယီဘူီဒက်နော်အဆီဓာတ်နေတဲ့အစိပ်ပိုင်းဖြစ်တယ်နောက်ဆဆာမီမိုတိုမိုရှီဘိုးကစကူနာကုအဆီဓာတ်အနည်းဆုံးအပိုင်းဖြစ်ပြီးတော့အာဂျီမိုထမ်ပတ်ကူတဲ့အရသာလည်းပရိုတိန်းဓာတ်တွေနဲ့အဆာရစ်တေမတ်စပေါ့တယ်အဲ့တော့ဆရာတို့အဆီဓာတ်နည်းတယ်ဆိုရင်အရသာပေါ့သွားမှာပေါ့နော်အဆီဓာတ်များတယ်ဆိုရင်တော့အရသာလေးနေမယ်နော်နောက်ထေဘအတောင်မှကိုရာဂင်ကဟိုဖူနီဖူကူမာရတေအီမတ်ကိုလဂျင်ဓာတ်တွေကျွယ်ဝစွာပါဝင်နေတယ်ဟိုဖူဆိုတာကျွယ်ဝတာနော်ဟိုဖူနီကျွယ်ဝစွာဖူကူမာရတေအီမတ်ပါဝင်နေတယ်နောက်တစ်ခုကတော့ဂီယိုခိုင်ရူီနီဆွီတဲ့ရေထွက်ကုန်နေနဲ့ပတ်သက်ပြီးတော့ဆာကာနာနော့ခီဟွန်တက်ကိနာဘူဤငါးရဲ့သူ့ရဲ့ဒီအခြေခံကြတဲ့အစိပ်ပိုင်းတွေပေါ့ဒီမှာဆရာတို့နံပါတ်2ကိုကျက်ဆရာမလို့ဘူးเนาะဟုတ်ပြီနံပါတ်1ကမေဆိုတော့မျက်လုံးနံပါတ်3ကဆေပြီးတဲ့ဆိုတာကျတော့ဆရာတို့ဆေဆိုတာကြိုးကုန်းပေါ့လေနော်ကြိုးကုန်းပေါ်မှာရှိတဲ့အတောင်နော်ဆေပြီးတဲ့ကြောတောင်နောက်နံပါတ်4ဆုကုဆန်ဆိုတာကဆရာတို့ငါးရဲ့အလေဘိုက်တစ်လျှောက်မှာရှိတဲ့အယောင်တောက်နေတဲ့နော်ကြီးကွန်ရောင်တောက်နေတဲ့ line လေးကိုဒါကိုဆုကုဆန်လို့ခေါ်တယ်နောက်နံပါတ်5ကတော့ဟိုနဲ့သူကပါယူပေါ့နော်ပါယူနောက်နံပါတ်6အေရာဖူတာဆိုတာဆရာတို့ဒီပဟတ်အဖုံနော်ပဟတ်အဖုံနောက်ခမနံပါတ်9ခမမေယူနံပါတ်8ကမူနေဟီတဲ့ဆိုတာဆရာတို့ရင်ပတ်နမ်းမှာရှိတဲ့ရေရက်တောင်ပေါ့နောက်နံပါတ်9ကဟာရာဟီတဲ့သူကတော့ဘိုင်နမ်းမှာရှိတဲ့ရေရက်တောင်နောက်ရှီဒီဟီတဲ့ကတော့ဆရာတို့ဒီမစင်စွန့်တဲ့အပေါက်နဲ့နော်နီးတဲ့နေရာမှာရှိတဲ့ရေရက်တောင်နောက်ဆုံးဥဟီတဲ့ကတော့ဆရာတို့ဒီအမီးတောင်ပေါ့နော်အဲ့တော့ဆရာတို့ငါးမှာတော့ဒီရဲ့အနာမည်လေးတွေသိထားရပြီနောက်တစ်ခုကတော့ဒိုင်ဟီယိုတက်ကိနာဂီယိုခိုင်ရီတိုရှွန်ဒိုင်ဟီယိုတက်ကိနာဆိုတော့ကိုစားပြုပေါ့နော်နောက်တစ်ခုကတော့ဆရာတို့နာမည်ကြီးတဲ့လူတီများတဲ့ပေါ့ဒီငါရေထွက်ကုန်မျိုးစားတွေနဲ့ရှွန်းဆိုတာယာသည်နော်ဒီမှာဆရာတို့ရှွန်းဆိုတဲ့အဓိပ္ပာယ်ကိုကြည့်ရမယ်နော်ရှွန်းတူဝဟိုကြည့်ရမယ်ဆိုအလွတ်ရစရာတော့မလိုဘူးပေါ့နော်ဆရာတို့အဓိပ္ပာယ်ကိုသိနေရမယ်ရှွန်းတူဝရှွန်းဆိုတာကတဲ့ယာသည်ဆိုတာကဂီယိုခိုင်ရီယာဆိုင်ခါဂျီဆူနာတို့နော်ရှုကူဇိုင်ကဒီရေထွက်ကုန်တွေနောက်တတိဝလန်တွေဟင်းသီးဟင်းရွက်တွေအစားရှိတဲ့အစားတောက်တွေစားတောက်ကုန်တွေကရှင်းစင်တဲ့လက်ဆက်ပြီးတော့အီချီဘန်အိုရှိကူထားပေးရတယ်လို့အရသာအရှိဆုံးနော်စားသုံးနိုင်မဲ့ဂျီခိကာလာနော့ကိုတိုအီမတ်နော်ကာလာကိုပြောခြင်းဖြစ်တယ်အဲ့တော့ယာသီဆိုတာဘာလဲလို့ပြောရင်ဆရာတို့ဒီရေထွက်ကုန်တွေဟင်းသီးဟင်းရွက်တွေတတိဝလန်တွေရဲ့နော်စားတဲ့စားတောက်ကုန်တွေကအလက်ဆက်ဆုံးနဲ့အရသာရှိဆုံးစားသုံးနိုင်တဲ့ကာလာကိုပြောခြင်းဖြစ်တယ်အဲ့တော့အောက်မှာတော့သူကဒီဂျပန်မှာနာမည်ကြီးတဲ့ငါးတွေနဲ့သူ့ရဲ့ယာသည်ကိုမိတ်ဆက်ထားပေးတယ်ပေါ့နော်ဒါပေမဲ့ဆရာတို့ဒါတွေကကြက်စရာမလိုဘူးနော်ဘာလို့လဲဆိုတော့စာမေးပွဲမှာလည်းမပါဘူးပါရင်လည်းတတ်မှတ်ဘူးတော့ပဲပြီးတော့ဆရာတို့ခွဲကြက်တာလည်းမတန်ဘူးနော်ဒါကြောင့်မလို့ဆရာတို့ဒါကိုကြော်ခဲ့မယ်はいပြီးတော့ဆရာတို့နံပါတ်3ယာဆိုင်ခါဂျီဆူရီနီဆွီတဲ့ယာဆိုင်ဟင်းသီးဟင်းရွက်တွေခါဂျီဆူရီတတိဝလန်ရူအမျိုးအစားတွေနဲ့ပတ်သက်ပြီးတော့နံပါတ်1ကအိုမိုနာယာဆိုင်နော်ရှူရီအဓိကကြတဲ့ဒီဟင်းသီးဟင်းရွက်တွေရဲ့အမျိုးအစားတွေပေါ့နော်အဲ့တော့ဒီမှာဆရာတို့စုစုပေါင်း၄မျိုးရှိတယ်ဒီရဲ့၄မျိုးကိုမဖြစ်မနေခွဲပြီးတော့သိရမယ်နော်သူ့ရဲ့ဘေခေါင်းစဉ်အောက်မှာဘာရှိလဲဆိုတာခွဲသိရမယ်မဖြစ်မနေဒီတွေကနေပြီးတော့ဆရာတို့တပုတ်ပါလိမ့်မယ်နော်ဒီမှာဆိုရင်ခွန်ဆိုင်ရူဤပထမဆုံးခွန်ဆိုင်ရူဤဆိုတာဆရာတို့ဥမျိုးစိတ်ဝင်နေပေါ့နော်ဥအမျိုးနဲ့ဝင်နေပထမဆုံးဒီမှာဒိုင်ခွန်
မုံလာဥဖြူနင်းချင်းမုံလာဥနီနောက်စာတိုအီမိုပိန်ဥပေါ့နော်ပြီးတော့ခါဘူးဆိုတာဆရာတို့တရုတ်မုံလာဥဖြူပေါ့နော်ဒီရဲ့ပူပူတေးသေးလေးနောက်ဂိုဘိုးဆိုတာဒီရဲ့ဆရာတို့ပိတ်ဥလိုမျိုးမှာရှီမြအချောင်းပေါ့နော်နောက်ရင်ကွန်ကြာဆွဲဂျာဂါအီမိုအာလူနောက်တစ်ခုကတော့ဆရာတို့ယောခေဆိုင်ရူဤဆိုတာဒီအရွက်မျိုးစိတ်ဝင်တွေပေါ့နော်အရွက်မျိုးစိတ်ဝင်တွေဒီမှာဆိုရင်ဟာကူဆိုင်မုံညင်းဖြူခရဘဲစုကော်ပီတော့ဟိုရန်ဆိုဆိုတာဆရာဒီဘက်မှာပုံပြထားတယ်နော်ဒီချင်းလေးနဲ့ထည့်ထားတဲ့အရွက်ပေါ့ဟိုရန်ဆိုနောက်နေဂီဆိုတာကျက်သွန်မိတ်နော်သာမနေဂီဆိုတော့ကျက်သွန်ဒီဒီမှာထူးခြားတာဆရာကျက်သွန်ဒီကဥထဲမှာမပါဘူးသူကအရွက်ထဲမှာပါတာနော်သာမနေဂီကျက်သွန်ဒီနောက်ရတာစုဆလက်ရွက်ဖုခိဆိုတာဆရာပြမယ်ဒီကောင်ပေါ့နော်ဒီအခုဆရာတို့ channel မှာလုံနေတဲ့ဟာလေးနော်ဒီလူ2ယောက်နဲ့ပုံသူကဖျုံရွက်လိုမျိုးလူ1ရက်လောက်မြင့်တဲ့အရွယ်ကြီးတွေနော်အဲ့ဒါကိုသူကဒီအယိုးကိုဟင်းဖြစ်ချက်တာပေါ့ဒါဖုခိနော်ဖုခိပြီးတော့ရှွန်ဂီကုဆိုတာနော်ဒီဘက်ကအရွက်ကရှွန်ဂီကုနော်ဒါလေးကရှွန်ဂီကုနောက်မီဇူနာကတော့ဒီရွက်ပေါ့နော်ဒါကမီဇူနာအဲ့တော့ပုံဒီကိုဆရာတို့မသိရင်တောင်မှနော်ဒီရဲ့နာမည်တွေဟာဒါအရွက်မျိုးစိတ်လားဥမျိုးစိတ်လားခွဲပြီးတော့သိထားရမယ်။နောက်ခါဆိုင်ရူကတော့သူကချက်စားရတဲ့အသီးတွေပေါ့နော်။နာစုခရမ်းသီးတိုမာတိုခရမ်းကျင်သီးကျူဒီတခွားသီးပီမန်ငရုတ်ပွားထိုးကာရရှိငရုတ်သီးခါဘိုးချဖယုံသီးပြီးတော့ဆာယာအင်ဂင်ဆိုတာပဲတော့ပေါ့နော်ပဲတော့ပြီးတော့အေရာမာမဲပဲဒီစိတ်ပြီးတော့ဆိုရာမာမဲတရုတ်ပဲနောက်ဆုံးတစ်ခုကတော့ဆရာတို့ခါဂျီစုတက်ခီယာဆိုင်ခါဂျီစုဆိုတော့ဒါတတိဝလံပေါ့နော်ဆရာအချူပွဲအဖြစ်သုံးတဲ့တတိတွေကိုပြောတာနော်အီချီကိုစတော်ဘယ်ရီမေရွန်တခွားမွေဆွီကာဖရဲသည်ပြီးတော့ဆရာတို့နောက်ဆုံးတစ်ခုဒါလည်းအတူတူပဲဆရာတို့သူ့ရဲ့ယာသီတွေနဲ့နာမည်ကြီးတဲ့အစားအစာတွေပေါ့နော်ဒါလည်းကြက်စရာမလိုဘူးခြံခဲ့လို့ရတယ်